ညာကအရှင်ဒီဝိဒ္ဓဂိတကုတောင်းကျောင်းမောင်းရှင်ပြီးချက်မဲ့လောဟိဘုတ်ထုတ်ပါရကကံလို့ခေါ်ဆိုအပ်တဲ့ဘုရားရှင်ကိုသွေးစဉ်ကြည်စီတဲ့ကံကျူးစွာအထုတ်ဖို့အပိုင်ကိုပြောနေတယ်နော်ပရမဥဇုစေလူချင်းခရရတဲ့ယောက်ျားကတောတဗန္တိပြီးတဲ့နောက်အရှင်ဒီဝိဒ္ဓထံချင်းကပ်ပြီးတော့သူကဘာတရားထားလဲ နာဟံဗန္တိတေကောမိတံဘဂဝန္တဇိဝိတာဝရောပေတောမဟိတိကောသောဘဂဝါမဟာနုဘဝောဗန္တိအရှင်ဖျားအဟံဖျားတပိတောတိတံဘဂဝန္တထုဘုန်းသောကျောင်းစွာနုဂုံကုန်နေပြီးဆုံးသောမှုသောဘုရားရှင်ကိုဇိဝိတာဇိဝိတေန္ဒြေမဟောရောပေတောချံအန္တောငါနတ်တေကောမိမစွမ်းနိုင်ပါ ဘဂဝါထိုဘုန်းတော်ချုပ်ပါတဲ့ခင်ဖျားရှင်သည်မိတ္တိကိုမဟိတိကိုကြည်သောတကောရှိပါ၏မဟာနုဘဝကြည်သောအနုဘောရှိပါ၏အရှင်ဖျားတပိတော်ကထိုဘုန်းတော်ချုပ်ပါတဲ့ခင်ဖျားရှင်ကိုဇိဝိတေတိမှချဖို့ရန်အတိသဖို့ရန်အတွက်တပိတော်မစွမ်းနိုင်ဘူးထိုဖျားရှင်သည်တကောကြီးမှတဲ့စွမ်းအင်အနုဘောကြီးမှတဲ့ပုဂ္ဂိုလ်တူဖြစ်ပါပြီလေဆိုပြီးတော့တင်ပြလျှောက်ထားတယ် အဲဒီလိုတင်ပြလျှောက်တားလိုက်တဲ့အချိန်ခါမှာအရှင်ဒီဝရကဗာအမိန့်ရှိလေအလံအောင်သောမန္တောတမဏံဂေါတမဇိဝိတာဝရောပေတိအဟမိဝတမဏံဂေါတမဇိဝိတာဝရောပေတမိအောင်သောငါရှင်အလံမသိတော်ဘေတွန်တိတိတမဏံဂေါတမယံဂေါတမကိုဇိဝိတာဇိဝိတေတိမှမဟောရောပေတိမချပါလေအဝါငါကိုယ်တိုင်ပင်လျှင်တမဏံဂေါတမ ယဟံဂေါတမကိုဇိဝိတာဇိဝိတေတိမဟောရောပေတမိချဝေအံငါရှင်တော့ပြီတော့တော့ပြီတော့တကတော့ပြီတော့မေယဟံဂေါတမကိုဇိဝိတေတိမမချနဲ့မတတ်နဲ့တော့ငါကိုယ်တိုင်မေယဟံဂေါတမကိုဇိဝိတေတိမချမယ်ငါကိုယ်တိုင်တတ်မယ်လို့ဒီလိုပြန်ပြီးတော့အမိန့်ရှိတယ်နော်စဉ်းစားကြည့်ပေါ့စိတ်ဓာတ်ကညင်နွမ်းလာတဲ့အတွက် ပဋိပါဒိဒုက္ခတိခေါ်တဲ့ကျင့်စဉ်တွေလွဲချုံမှုဂတိဒုက္ခတိခေါ်တဲ့မကောင်းတဲ့ဘုံဘွားရောက်မှုဆိုတဲ့ဒီအကျိုးတရားတွေပေါ်မလာဘူးလားပေါ်လာပြီဓကြစိတ်ဓာတ်ကလေးတွေကိုဖြူစင်စွာထားတတ်ဖို့တော့မလိုဘူးလားလိုပါပါတယ်ဒီလူတွေခဏတွေ့ကြတာပါနောက်နှစ်ပေါင်း100ဆလို့ရှိရင်ဒီတရားဟောတဲ့ပုဂ္ဂိုလ်လည်းအစအနနည်းနည်းတောင်ရှာလို့မတွေ့ဘူးတရားနာနေတဲ့ပုဂ္ဂိုလ်တွေကတွေ့အော
ဒီစိတ်ဓာတ်မရှိဘူးဆိုရင်ထိုစိတ်ဓာတ်ဒီမြင်နှံနေတဲ့စိတ်ဓာတ်လားယုံညံ့နေတဲ့စိတ်ဓာတ်လားမောမြတ်နေတဲ့စိတ်ဓာတ်လားဆိုတော့ကိုယ်နည်းနည်းပြန်ဆန်းစစ်ကြည့်ကြပါနော်ဒီစိတ်ဓာတ်တွေကသရဝတိကိုယူလုံးဖို့ပေးနေတာဖြစ်တယ်ပြီးတော့သူကဂိစကုတောင်တက်ပြီးတော့မြန်စွာဘုရားကိုအတိတ်ဖို့ရန်ကြိုးစားတော့ဘုရားရှင်ကဂိစကုတောင်ရန်အရင်ကောင်းတဲ့တဏှာမှာဈဉ်ရွှတ်က
ကိုတိဝန္တတောကိစ္စကိုတံပပတံအာရုဟိတဝါ မဟာတိန်တိလံပဝိစီအိမာယတမနံကောရမံစီဝိတဟောရောဖေတမိတိ အထာကောဒုက္ခနိုင်တိဝန္တတောအရှင်တိဝန္တတိ ကိစ္စကိုတံပပတံကိစ္စကိုတောင်းထက်သောအာရုဟိတဝါတည့်၍ မဟာတိန်တိလံကြီးသောတောကြောင့်တုံးကြီးကို အိမာယဤကြောင့်တို့ဖြစ်တမနာကောရမယံကောရမကိုသတိတသတိတင်လေးမှဟောရောပိတမိချပိအံဤဒီဤသို့နှလုံးပိုင်း၍ပဝေစီတွန်းချခဲ့လေပြီ။ရောမုံစင်ပြီးတော့တွန်းချတယ်လို့ဒီလိုတော့အဆိုရှိကြပါတယ်နော်။ဘုရားရှင်စဉ္ညာကြနေတဲ့အထက်ကနေတက်ပြီးတော့ရောမုံစင်ပြီးပြီးသောတောကြောင့်တို့ကြီးကိုဘုရားရှင်စဉ္ညာကြနေတဲ့ဘက်ကိုတွန်းချလိုက်တယ်။ တွန်းချလိုက်တဲ့အချိန်ကကြတော့ဒီနေရာမှာနည်းနည်းလေးစဉ်းစားကြည့်တာနော်အငယ်၍သာပေါ့ဘုန်းတော်နန္ဒကန္တော်နန္ဒညာတော်နန္ဒနဲ့ပြည့်စုံတော်မူတဲ့ဘုရားရှင်ကိုကြီးညိုလေးစားတတ်တဲ့စိတ်ထားများရှိမယ်ဆိုရင်သူ့ဘောမှာကုသိုလ်တရားတွေများစွာတိုးပွားပြီးမလာနိုင်ဘူးလားလာနိုင်နေခုတော့ဘုရားရှင်ကဲ့သို့သောပုဂ္ဂိုလ်တို့အပေါ်၌တော်လည်းပဲကြီးညိုလေးစားနိုင်တဲ့စိတ်ထားသူ့မှာရှိသလားမရှိဘူး နောက်တစ်ခုကြည့်ဩအရှင်သာရိပုတ္တရာရှင်မောဂလံအစရှိတဲ့အဲ့ကသာဝကမထေရကြီးတို့အပေါ်၌ကိုကြီးညိုလေးစားနိုင်တဲ့စိတ်ထားရှိသလားမရှိပြန်ဘူး
မိမိနဲ့အတူရှင်ဟံပြုလာကြတဲ့အရှင်ဗတ္တိယအရှင်ဒုရုဒ္ဓအရှင်အာနန္ဒအရှင်ကိမိလအစရှိတဲ့မဟာသဝကကြီးတွေအပေါ်၌တော်လဲကြီးညိုလေးစားလိုတဲ့စိတ်ထားရှိသလားမရှိဘူးအဲ့ဒီစိတ်ထားလေးတွေကကောင်းတဲ့စိတ်ထားလားမကောင်းတဲ့စိတ်ထားလားစဉ်းစားပါနော်မိမိနဲ့ကိုအတူတူရှင်ဟံပြုကြတယ်မိမိနဲ့အတူတူသီလရှင်ဝင်ကြတယ်မိမိနဲ့အတူတူတရားဘာဝနာကြည့်ကြံကြုံကိုပေါ်မြအထောက်ကြရတယ်ဘယ်လောက်ကြာမလဲဟမ်ခဏလေးပါအဲ့ဒီတော့ခဏခိတတူတဲ့ပုဂ္ဂိုလ်ကိုကြောင်းမဆင်ပြီးတော့ဘာဖြစ်လို့တတ်ချင်ရတာလဲစဉ်းစားကြည့်စမ်းနော်အဲဒီကြောင်းကမနေနဲ့ထွက်ထွက်လိုက်ဒီခန့်ကုချင်းမယ်ကုထွက်ဟောဒီပုံကသင်္ခါဟုတ်တယ်ဖြစ်နေဒါကြောင့်ကြည့်ဒုနဲ့လူခိတခဏတွေ့ခဲ့ဒီလိုစိတ်ထားလေးတွေထားသိကြရသလားမထနိုင်ဘူးထားတော့ဘာဖြစ်မလဲဘာဖြစ်မလဲဆိုတာကိုဘုန်းကြီးကပြောခြင်းလို့အခုဟောနေတာပါနော်ကဲဒီကြောင့်တုံးဖြစ်ကြောင့်ကောင်းဆင်းပြီးတော့တင်းကိုအသေးသက်မယ်ဆိုတဲ့ဥတီချက်ဖြင့်ကြောင့်တုံးကြီးလှိမ့်ချလိုက်ပြီလှိမ့်ချလိုက်တဲ့အချိန်ခါကျတော့ဘာဖြစ်လဲဒွေပပန္ဓကုဒ္ဒသမဂန္ဓဝတံတိလံတံပတိစိတုဒွေပပန္ဓကုဒ္ဒတောင်းထုနှစ်ခုတို့သည်သမဂန္ဓဝကောင်းစွာစုယုံလာကြကုန်၍တန်တိလံထုံကြောင့်တုံကြီးကိုတံပတိန်ဆိုင်တံပတိန်ဆိုင်ဒုက္ခံ၍ထားကြလေကုန်ပြီ။တုံထုံကြီးနှစ်ခုကနေပြီးတော့သက်ရှိတတ္တဝါတို့ကဲ့သို့အလွန်လွန်ညုတ်ကိုင်းဆိုင်လာတယ်။ညုတ်ကိုင်းဆိုင်ပြီးတော့တုံထုံကြီးနှစ်ခုကနေဒီကြောင့်တုံတစ်ခုကိုအောက်မကြအောင်ခံထားလိုက်တယ်။မိမိကဘယ်လိုပဲတည်ခြင်းပြည့်စည်စေလိုတဲ့စိတ်ဓာတ်ဖြင့်ဘရဝတုကိုတည်ခြင်းပစ္စည်းအောင်ကြိုးစားအထုတော်လဲတစ်ဖက်ပုဂ္ဂိုလ်မှာတည်တိုက်တဲ့ကံမပါရင်သေးပါမလားမတည်နိုင်ဘူးဒါတော့တတိထားချက်နော်ဒါပေမဲ့လို့ပြဿနာလေးတစ်ခုကဘာဖြစ်ခဲ့လဲတန်တော်ပပတိကဥပတိတဝဘဂဝတ္တပါတိရုဟိရာဥပတေတိတရောထိုကြောက်တုံးကြီးမှာပပတိကကြောက်လွှာတစ်ခုသည်ဥပတိတဝစင်ထွက်၍ဘဂဝတောဘုန်းတော်ချုပ်ပတ်တခင်ဖြာရှိပါရီခြေတော်ဆုံးကြပါုံ၌ရူဟိရံတွေးကိုဥပ္ပါဒိတိဖြစ်ပေါ်စေခဲ့လိမ့်မည်။ဘယရှိဒီကြောင့်တုံးကြီးကနေပြီးတော့တောင်ထွန်းတစ်ခုကလှန့်ခံလိုက်တဲ့အချိန်ကတောင်ထွန်းနဲ့ကြောင်တုံးရိုက်ခတ်လိုက်တော့ကြောက်လွှာလေးတစ်ခုကဆင်းပြီးတော့ဘယရှိရဲ့ခြေမတော်မှလာပြီးတော့ပုတ်ခတ်မိတယ်။ဘယရှိရဲ့ခြေမတော်မှလာပြီးတော့ထိခိုက်လိုက်တဲ့အချိန်ခါမှာဘုရားရှင်ရဲ့ချိန်မတော်မှာတွေးကြည့်ဥသွားတယ်တွေးကြောလေးတွေနော်ပော့ကွဲတော့မသွားပါဘူးတွေးကြည့်ဥပြီးတွေးတွေကိုဖြစ်ပေါ်စေတယ်အတ္တကောဘဂဝါဥဒ္ဒံအလောကိတောဝတိဝတ္တတဧတဒောသဘဟုံတယမောဃပုရိသအပုညမတုတယံတွတုဒ္ဓစိတ်တော်ဝဒကစိတ်တော်တထကတသရုဟိရာဥပ္ပါဒေတိတိအထာဂောထောခဏေဘဂဝါဘုနောချောပါနခင်ပြာရှင်သည်ဥဒ္ဒံအထက်သောအုံလောကိတဝါမောကြည့်၍ဒေဝတတံဒေဝတ္တကိုဧတံဝဆနာဤစကားကိုဩဇမင်ကြတော်မူလေပြီအပေါ်ကိုလှမ်းပြီးမောကြည့်လိုက်တဲ့အချိန်ကဘုရားရှင်ကအရှင်ဒီဒေဝတ္တကိုမြင်တော့ဘုရားရှင်ကဘာအမိန့်ရှိလဲမောဃပုရိသမေဖို့မှာအချိန်ဤဖြစ်သောအိုယောင်ကြတရားတင်သည်ဘုံများစွာသောအပုံညာမကောင်းမှုကိုပတုတန်စီဘူးအခက်လေးပြီမဲ့ဘုံနိဗ္ဗာန်မှာအချင်းချင်းဖြစ်နေတဲ့ဟဲ့ယောက်ျားသင်ဟံများစွာသောမကောင်းမှုအကုသိုလ်ကံတွေကိုစီဘူးအထုတ်ပြီးဖြစ်သွားပြီတွင်တင်သည်ဒုဒ္ဒစေတောပြင်းမသောစိတ်ရှိသည်ဖြစ်ဖြင့်ဝဏ္ဏကစိတ်တော်သိကြည်လိုသောစိတ်ဓာတ်ရှိသည်ဖြစ်၍တထာဂရတဘုရားရှင်အပေါ်၌တထာဂရတဘုရားရှင်တန်တန်၌ရူဟိရံသွေးကိုယံဥပ္ပါဒိတိအကျင့်ဖြစ်ပေါ်စေခဲ့လိမ့်မည်။ဝိဒံဤသွေးကိုဖြစ်ပေါ်အောင်ကြိုးစားအထောက်ခြင်းတိကတရားတင်သည်။ဘဟုံများစွာသောအပုညာမကောင်းမှုကိုဘသူတန်စီပူခြင်းဖြစ်ပါ၏။မိကြီးပစ္စည်းလိုသောစိတ်ဓာတ်၊ပြမလိုသောစိတ်ဓာတ်ဒီစိတ်ဓာတ်ဖြင့်ဘုရားရှင်ဤခြေမတော်၌သွေးခြေဥသွားအောင်သွေးစိမ့်တီလာအောင်တင်ပြုလုပ်တယ်။ဒီပြုလုပ်ခြင်းသည်မကောင်းမှုအကုသိုလ်ကိုများစွာစီးပူးခြင်းပဲဖြစ်ပေတယ်ဆိုပြီးတော့ဘုရားရှင်ကအမိန့်ရှိတယ်အမိန့်ရှိလိုက်တဲ့အချိန်ခါကျတော့နောက်ထပ်ဘုရားရှင်ကယဟန်တော်ဒီကိုဘာအမိန့်ရှိလဲအထာဂောဘဂဝါပိကုအမန္တေတိဣဒံဘိခဝေဒီဝတ္တဒိနပထမ
Anandriyakama upasita yandhuta sitena vataka sitena tathagata taruhira upadita Adhaka dhukha nebhagava puno chambhata kephyasinti bhikkhu yadho dhukho amantiti mejaro mu'i Bhikkhu vihantu Dhuta sitena yimma lodo sita phe Vataka sitena diji bhyasi lodo sita phe Tathagata taphyasita dhanai Ruhiran dwego ya oba dita ajin phipoze akhalibi Ida I dwego phipoze jindika Divata dina divata di brahma se uswato Anandriyan gama anandriyan gango uba sita sibu shami jin phipave I Poyiro ganyi ngaba shibara Pinsa anandriyan gano khore Nabate gaba le Madhu garaga ga amigo tadega Nambadega pidu garaga ga apago tadega Nambadunga arahanda garaga ga yahanda pogo tadega Nambaliga lojido varaga ga yukukedo piyashin I tandando nai tuisin tisirega Nambangagaro Danga biriga kan, danga ku tingkwe to ombilu dekan Pongli to kanyi puna kusile, ngaku Turu ku anandriya kama Alonjili dekan lo dilu tahmatar, bacaan le Dikan ku lonjure boku di Mepho nipang ku belupin sam mepho nipang ku Zandiya media di ku belupin adhu tole di buah ma beluma meyahnaimu Daga ajong taku Now John Gugara, Dita Dwadi, Didi Achame, Nek, Jindi, Abelifu, Dabomogu, Yayame, Payadhofma, Kelo, Beluma, Mayanheim, Daja, Alon Gilire, Gansovi, Dilota Matar. Eri, Alon Gilire, Sere, Digane, Padaviro, Tegra, Digamyaga, Silentare, Atema, Nenele, Dini, Bidadi, Madazijin, Gali, Tekule, Babare. Yakulu, Nenwa, Deja, Miazo, Via, Abonaita, Yuluma, Anandriya, Gamirim, Hopu. Bayangnya, ibu orang jadi dapat dua orang malah, Allah dua, dua sih di lo om, biasi ni de di agu doga ni, bayi faham agu doga, mialung faham agu doga, sahre di agu doga ni halah. Anandriya gan asih mahu dale, Anandriya dari dah, Anandriya gan ne Allah dua re, sebila di lo sumpah dale. Tanya sih ke boleh minum ni lete doga. Mahamyamuni Yubaroji Manani Dhammi Milaunai Chinkama Phyayata Zangdini Dekwa Yubaro Ati Mi Along Miak Khaya Bare Shri Yankhindongale Allah Dupe Dilo Shwiri Chathar Ali Shwiri Akonu Byoja Dwar Byoja Dwarai De Chinka Jaro Phyayata Zangdini Biani Biuyen Boyan Suri Ajangni Polare Sujato No? Yonjadare Shwiriko Chengji Laito Paitaji Leza Shire Di Paitaji Leza Ko Minomien Jiga Paitaji Nasa Shishwa Biro Surarajji Lo Biro Payama Budo Thapare No? Di Surarajji Ka Dine Minayne Surarajji Phipare Jima Phoji Pyojina Garo Di Paya Ganna Guri Jangdoji Mika Dware Chengkama Biani Biyumin Boya Adwe Surare Subangvi Dengbenjare Minomien Jile Bavare Kanaguri daiko yapure boku miyara nene nale lime temare. Ashi mbukane wane lo shiye. Payashiye mirrako lan fulete chikama kalalanga ma miyawu anayoma be miyaro. Payashiye mirroha kwenire. Kwenire adwa shikane. Pongkunta pwe bilo taate. Oudraiko pyo bilo apoko miyente boya adwa. Chusa ato jaro. Lepin liya masyidhe dhro jiri dhro khamyam yaka alung kankwe jare. Payashiye ghanna guri jauhna ko oda chama pshukwe pshesita ko nenema majaipu daha anandriya ghanne ala dure sobiro. Payashiye trentongdo mure jauhna payashiye trentongdo muya pshite boribe dari hale ziri chayde. Ziri ingo gulo pshesita ko malolare adwe alung wain kankwe lakta ne. Eri gana guri daji mula thamyare bongsa dhemme thayare dine itiwe, no? Paya yubadare mhodebu, paya yubadare gaiwaya apshen dite, ziri ingo do lefe,
ဟုတ်နေပြန်မှာဖြိုခွင်းဖြည့်စည်တာကိုရှေ့ရှေ့သတော်ကြီးတွေကမကြိုက်ကြဘူးဒီကံကိုသိကြောက်လွန်းလို့နော်ဒီအနန္တရိယကံကြီးကိုအလွန်ကြောက်ကြတယ်ဒါကြောင့်ဒီအနန္တရိယကံကဒီနည်းအကြမ်းမဲ့နဲ့အပယ်လေးပုံကိုကျင်းသိအင်ကံရောက်စေနိုင်တဲ့ကံတစ်ခုဖြစ်သွားပြီဒီကံကိုအရှင်တိဗရကကြိုးစားအထုတ်ပြီဒါပေမဲ့နောက်ဆက်တွဲဘာဖြစ်လာပြန်တယ်လဲပြဿနာလေးတစ်ခုအဲ့ဒီကံကဘာကြောင့်ဖြစ်ရတယ်လဲမနေ့တော့ကပြောခဲ့ပြီပါပြီဝိဘတ်တော်ကဘာဝိဘတ်တော်လဲကလေးဘဝမှာကစားနေရင်လမ်းမှာမှာဆုံးကကြွက်လာတဲ့အရှင်ပိဿကဗုဒ္ဓကိုကြောက်ခင်းနေပုံမိတဲ့ကံကြီးပဲနော်အဲ့ဒီအကုသို့ကံလေးဒီဖြစ်ဒီမြတ်အထိအကျိုးပေးတတ်တယ်ဆိုရင်ခုလိုဘုရားကိုဖြစ်စီနေတဲ့ကံလို့သွေးစင်းတည်စီတဲ့ကံမျိုးကပို့ပြီးတော့ရင့်ကျက်မယ်ဆိုတာတော့ခံမလို့ရနိုင်ပါတယ်ဒီကံကြီးလွန်ကျွတ်လိုက်တဲ့အချိန်ခါကျတော့ဘာဖြစ်လာလဲအတ္တသုံးခေါဘေကုတိဝါဓာတေနာကိရာဘဂဝတ္တောဝတ္တောပယုတ်တော်တိယဟန်တံဃာတော်တွေတော်များများကြားကြပြီအရှင်ဒီဝရဏိမြတ်စွာဘုရားကိုတတ်ပြီးတတ်ဖို့ရန်ကြိုးစားအထုတ်ပြီးဆိုတဲ့ဒီသတင်းတွေပြန့်သွားတယ်ပြန့်သွားလိုက်တဲ့အချိန်ခါကျတော့ယဟန်ဒီကလည်းမြတ်စွာဘုရားကိုစောင့်ရှောက်ဖို့ဆိုပြီးတော့ဒီနေရာမှာပေါ်လာကြတယ်အရှင်သာရိပုတ္တရာကလည်းသူတို့ပဲဒီနေ့ငိဇကုတ်တောင်ရမှာတဏှာကနေလာပြီးဆောင်းလျှောက်တယ်။အရှင်မဂ္ဂတမကလည်းသူတို့ပဲဒီနေ့လာပြီးဆောင်းလျှောက်တယ်။အရှင်အနုရုဒ္ဓကလည်းသူတို့ပဲဒီနေ့အရှင်အနန္ဒဂရုမြတ်ကလည်းသူတို့ပဲဒီနေ့အသက်ကြီးဖြစ်ပေါ်လေ။တပည့်ကြီးတွေတို့ခမည်းများကမိမိနောက်ပါတပည့်တွေနဲ့အတူတူလာလာပြီးဆောင်းလျှောက်ကြတယ်။အရှင်နေဝရကလည်းသူတို့ပဲအသင်ပင်းနေနဲ့အလားတူပဲသူကလည်းရောပြီးတော့လိုက်ဆောင်းလျှောက်တယ်နော်။အဲဒီလိုဆောင်းလျှောက်လိုက်တဲ့အချိန်ခါမှာဘာဖြစ်လာလဲဥစ္စာတတ္တာမဟာတတ္တာရှင်လုံးပြင်းပြနေတဲ့အတန်တွေကြွစီလာတယ်အဲ့ဒီကြွစီကြွစီတွေပေါ်လာတာကဘာလို့ထားလဲလို့မေးတော့သစ္စာယံကရွန်တာဘုရားရှင်ဟောကြားတတ်တော်မူတဲ့တရားတော်တွေကိုရွတ်ဖတ်တရစေပြီးတော့ရှင်လုံးပြင်းပြတဲ့အတန်တွေဖြင့်ရွတ်ဖတ်တရစေပြီးတော့ထိမ့်သိမ်းဆောင်ရှောက်နေတယ်ဆိုပြီးဒီလိုဖော်ပြထားတယ်သုတ်တံတစ်ခုတချမ်းသုတ်တံပေါ့လေနော်အဲ့ဒီသုတ်တံမှာကတော့မြတ်စွာဘုရားကဓာတုတောတဏ္ဍန္တနာဓာတုဓာတုခြင်းသနှင့်ဘရဝတိတိနှီးနှောမိကြတဲ့အကြောင်းလေးကိုဘုရားရှင်ကဒီအထုပ်ဘက်ကိုကြည့်ပြီးတော့ဟောထားတဲ့သုတ်တံလေးတစ်ခုရှိတယ်အရှင်သာရိပုတ္တရာကပညာဉာဏ်ကြီးတယ်လို့အရှင်သာရိပုတ္တရာရဲ့တပည့်တော်ကတွေကလည်းဉာဏ်ပညာကြီးမားကြတယ်အဲ့ဒီဉာဏ်ပညာကြီးမားတဲ့တော်ဝါရီကသူတို့တောအုပ်စုဖြစ်နေတယ်အရှင်မမောက္ခလကတကောအဋ္ဌိပတ်ကြီးမားတယ်လို့အရှင်မမောက္ခလရဲ့တပည့်တာဝကတွေကလည်းတကောအဋ္ဌိပတ်ကြီးမားတော်မူကြပါတယ်သူတို့ကလည်းတအုပ်စုပဲဓာတုယာတဝိတုယာပေါင်းသိမ့်မိကြတယ်အရှင်အနုရုဒ္ဓကဒိဗ္ဗဇ္ဇကိုအဘိညာအရာမှာဣတိရဘွေတုကိုရတယ်လို့ specialist ပေါ့လေနော်သူကပုံစံအထက်တန်းကြတယ်လို့သူတို့ပဲတင်ကြလေအကုန်လုံးဒိဗ္ဗဇ္ဇကိုအဘိညာအရာမှာကျွမ်းကျင်တော်မူကြတယ်အရှင်အနန္ဒမထေရမြတ်ကဘုသူတ္တမြတ်ပြသလိုသူ့ရဲ့တပည့်တွေကလည်းဘုသူတ္တမြတ်ပြတော်မူကြတယ်။အရှင်ဒေဝဒတ်ရဲ့အရှင်ဒေဝဒတ်ကစိတ်ထားယုံညံ့သလိုသူ့ရဲ့တပည့်တွေလည်းအလုံးစိတ်ထားယုံညံ့ကြတယ်။သရဝရိသည်ဓာတုသောတန်တန်တဏဓာတုယတုယပေါင်းစုံမိကြပါတယ်ဆိုပြီးတော့မြတ်စွာဘုရားဟောထားတယ်နော်။အဲဒီခါကျတော့မှဒီတန်နေကြလိုက်တော့ရှင်အနန္ဒမထေရမြတ်ကိုဘုရားရှင်ကအမိန့်ရှိတဲ့အနန္ဒာဒီကျေလုံးပြင်ပြပြီးရုပ်ဖတ်တရဇန်ဒီတဲ့အတဏိဟဘာတန်ဒီလဲလို့မေးလိုက်တော့အရှင်ဒီဝရကဘုရားရှင်ကိုသတ်ဖို့ရန်ကြိုးစားအထုတ်တဲ့အတွက်ဘုရားရှင်ကိုစောင့်ရှောက်ဖို့ဆိုတဲ့ဥတည်ချက်ဖြင့်တပည့်တော်ဝကတွေကစူပေါင်းပြီးဂိစကုတောင်းရမှလာရောက်ပြီးတော့စောင့်ရှောက်တဲ့အနေအချင်းရုပ်ဖတ်တရဇန်ဒီတဲ့အတဏိဖြစ်တော့ဖြစ်ပါတယ်ဆိုပြီးတော့တင်ပြလျှောက်ထားတယ်အရင်ခံကြတော့မှဘုရားရှင်ကကဲအာနန္ဒာဒီလိုဆိုလို့ရှိရင်အဲ့ဒီယဟန်ဒီတော့ခေါ်လိုက်ငါဘုရားရှင်ခေါ်တော်မူတယ်ဆိုပြီးတော့သတ်ခေါ်ခြင်းဆိုပြီးတော့အမိန့်ရှိလိုက်တယ်။အရှင်အနန္ဒဂရုမြတ်ကလည်းသွားပြီးတော့ခေါ်ပါတယ်။ခေါ်လိုက်တဲ့အချိန်ကမှဒီဟန်တန်ဃာတွေအလုံးစူဝေးလာပြီးတော့ဘုရားရှင်ထံရောက်တင့်တင့်လျောက်ပါတဲ့နေရာမှာထိုင်ပြီးရှင်းခိုးပြီးတော့မြတ်စွာဘုရားကိုဖူးမြော်ကြတော့ကြတော့ဘုရားရှင်ကဘာအမိန့်ရှိလဲ။အဒါနမေတံဘိက္ခဝေအနဝကတောယံပရုပရကမေနပရုပကမေနတထဂတံစီဝိတာဟောရောပိယံဇိဝိတဟောရောပိယအနုပက္ကမေနဘိက္ခဝေတထဂတပရိနိဗ္ဗာယံတိဘိက္ခဝေจิตတယံတို့ဘရုပက္ကမေနသူဘတို့ရဲ့လုံလပျောကကြောင့်တထဂတံတထဂတအမိရတော်မူသော
ဖယားရှင်ကိုသီဝိတသီဝိတိနေမှယံဟောရောပယအကျဉ်ချလေရဤဧတထဏဤကဲ့သို့သူတို့ဘာတို့ရဲ့လုံလံပြောကဖြင့်သီဝိတိနေမှကြာခြင်းဆိုတဲ့ဤအကြောင်းအရာသည်အနဝကာသောအခါအခွင်မဟုတ်ဘိက္ခဝေခြေတယံတို့တထကတတထကတအမိရတော်မူတဲ့ဖယားရှင်တို့သည်အနုပကမေနသူတို့ဘာတို့ရဲ့လုံလံပြောကမပါဘဲသာလျင်ပရိနိဗ္ဗာန်ပရိနိဗ္ဗာန်ယန္တိပရိနိဗ္ဗာန်စံတော်မူကြယောဓမ္မတာဖြစ်ကြပါ၏ကုန်၏စေတယံတို့သူတို့ဘာတို့ရဲ့လုံလံပြောကကြောင့်ဘုရားရှင်တို့ရဲ့သိခြင်းပြည့်စုံခြင်းဆိုတဲ့ဇီဝတ္တနေမှာကြာခြင်းဆိုတဲ့ဒီသဘောတရားဟာဘယ်လို့မှမဖြစ်နိုင်ဘူးဒါကအခါခွင့်အကြောင်းအရာမဟုတ်ပါဘူးသူတို့ဘာတို့ရဲ့လုံလံပြောကမပါဘဲသာလျှင်ဘုရားရှင်တို့မိဒီပရိနိဗ္ဗာန်စံယောဓမ္မတာရှိပါတယ်ဆိုပြီးတော့အမေ့ရှိအမေ့ရှိပြီးတော့ဟိုတနေ့ကဟောခဲ့တဲ့ဆရာ၅မျိုးနဲ့ဆရာ၅မျိုးနဲ့တပည့်၅မျိုးအကြောင်းကိုမြတ်စွာဘုရားကဆက်ပြီးအမေ့ရှိပါတယ်နော်လောကမှာမစင်ကြသောသီလရှိပါလျက်နဲ့စင်ကြသောသီလရှိတယ်လို့ဝန်ခံတဲ့ဆရာမစင်ကြသောအတ္တမွေးဝမ်းကြောင့်ရှိပါလျက်စင်ကြသောအတ္တမွေးဝမ်းကြောင့်ရှိပါတယ်လို့ဝန်ခံတဲ့ဆရာမစင်ကြဲသောတရားဟောခြင်းတရားဓမ္မဒေသနာထင်ရှားရှိပါလေစင်ကြဲသောတရားဟောခြင်းဓမ္မဒေသနာထင်ရှားရှိပါတယ်လို့ဝန်ခံတဲ့ဆရာမစင်ကြဲသောဇကားရှိပါလေစင်ကြဲသောဇကားရှိတယ်လို့ဝန်ခံတဲ့ဆရာမစင်ကြဲသောဉာဏ်အမြင်ရှိတယ်ဉာဏ်အမြင်ရှိပါလေစင်ကြဲသောဉာဏ်အမြင်ရှိပါတယ်လို့ဝန်ခံတဲ့ဆရာအဲ့ဒီဆရာ၅မျိုးကအသားလျင်တပည့်ရိဓမ္မအစောင့်အလျှောက်ကိုမျှော်လင့်တောင်းတတဲ့သဘောရှိပါတယ်နေနေဒီနေရာလေးဘုန်းကြီးရပြောကျင်တယ်ဟိုတနေ့ကမစင်ကြဲသောဇကန်းရှိတယ်ဆိုတဲ့ပတ်တယ်လို့ဘုန်းကြီးမပြောခဲ့ဘဲနဲ့မေ့သွားတဲ့အချက်ကလေးတစ်ခုရှိပါတယ်နော်နည်းနည်းလေးတက်ပြောမယ်မစင်ကြဲတဲ့ဇကန်းဆိုတာကတခါတည်းရှိဇကန်းတွေကရှိနေတော့မညီဘူးမညီတဲ့ပုံစံလေးကိုဘုန်းကြီးနည်းနည်းတက်ပြောမယ်မဲငယ်ရှိပါကြည့်တဲ့တရားတွေသာသနာ့တွင်တရားလားသာသနာ့ပါတရားလားလို့မေ့ရင်ဘယ်လိုဖြေမလဲသန္တာတွင်တရားမှန်ပြီနော်မဲငင်ခြင်းပါခြင်းစတရားတိနိဗ္ဗာန်ရောက်ကြောင်းတရားဟုတ်သလားမဟုတ်ဘူးလားမေးရင်ကောဟုတ်တယ်မှန်ပြီကဲမဲငင်ခြင်းပါတဲ့မှာအစိပ်ပိုင်းတစ်ခုဖြစ်တယ်တမ္မာတမာတိရှိတယ်အဲ့ဒီသာတမ္မာတမာတိကိုတမထလို့လည်းခေါ်တယ်အဲ့ဒီတမထသည်သန္တာတွင်တရားလားသာသနာပါတရားလားလို့မေးရင်ဘယ်လိုဖြေကြလဲတချို့ကတော့ဘယ်လိုဖြေလဲသာသနာပါတရားဖြစ်တယ်မဲခင်ရှိပါကိုတော့သာသနာတွင်တရားအဖြစ်လက်ခံနိုင်ပြီးမဲခင်ရှိပါတဲ့မှာအစိပိုင်းတစ်ခုဖြစ်တဲ့သမထကြတော့သာသနာတွင်တရားမဟုတ်ဘူးဒါကသာသနာပတရားဝိပဿနာတန်ရင်သာသနာတွင်တရားဖြစ်တယ်လို့ပြောပြန်တော့စင်ကြဲသောဇကန်ဟုတ်ကဲ့လားစင်ကြဲသောပြောကြချက်ကဟုတ်ကဲ့လားမဟုတ်ဘူးဒါမျိုးလေးတွေပဲနော်ဇကန်လေးတွေကနည်းနည်းသတိထားကြဒါကနိဗ္ဗာန်ရောက်ကြောင်းကြည့်တယ်ဆိုတာကအလွန်အရေးကြီးနေလို့ဘုန်းကြီးဒီစကားပြောတာပါဒီတော့အဲ့ဒီဆရာငါမျိုးကတပည့်တွေထမ်းမှစောင့်ရှောက်မှုကိုမျှော်လင့်အပ်ပါတယ်ဒါပေမဲ့လို့ငါဘုရားရှင်ဟာစင်ကြဲသောသီလရှိတဲ့အတွက်စင်ကြဲသောသီလရှိတယ်လို့ဝန်ခံတယ်စင်ကြဲသောအတ္တမွေးဝမ်းကြောင်းရှိတဲ့အတွက်ငါဘုရားရှင်ကစင်ကြဲသောအတ္တမွေးဝမ်းကြောင်းရှိတဲ့ဆရာလို့လည်းဝန်ခံတယ်စင်ကြဲသောတရားဒေသနာဓမ္မဒေသနာထင်ရှားရှိတဲ့အတွက်ကြောင့်လည်းစင်ကြဲသောဓမ္မဒေသနာလို့ငါဘုရားဝန်ခံတယ်စင်ကြင်သောဇကရှိတဲ့အတွက်ကြောင့်လဲစင်ကြင်သောဇကရှိတဲ့စင်ကြင်သောပြောကြချက်ရှိတဲ့ဆရာလို့ဝန်ခံတယ်။စင်ကြင်သောဉာဏ်မြင်ရှိနေတဲ့အတွက်ကြောင့်လဲစင်ကြင်သောဉာဏ်မြင်ရှိတဲ့ဆရာလို့ငါဖျက်ဝန်ခံပါတယ်။ဒီလိုဝန်ခံနေတဲ့အတွက်ကြောင့်ဒီလိုအင်္ဂါရ၅ခြင်းနဲ့ပြည့်စုံနေတဲ့ဆရာသည်တပည့်တွေထံမှအစောင့်အလျှောက်ကိုမလိုအပ်ပါဘူးဆိုပြီးတော့မြတ်စွာဘုရားကအမိန့်ရှိတယ်။ဒါကြောင့်ဘုရားရှင်တို့ရဲ့ဓမ္မတာသည်သူတို့ဘာတို့ရဲ့လုံလံပြောကဖြင့်သိခြင်းပစ္စည်းကိုဓမ္မတာဘယ်တော့မှမရှိဘူး။ဘုရားရှင်တို့သည်သူတို့ဘာတို့ရဲ့လုံလံပြောကမပါဘဲသာလျှင်ပရိနိဗ္ဗာန်စံတော်မူကြပါရဲ့။ဒါကြောင့်သင်္ခေတတို့တော့ကြငါဖျားကိုစောင့်ရှောက်နေဖို့မလိုဘူးဆိုပြီးတော့ပြန်ပြီးလွတ်လိုက်တယ်နော်။လွတ်လိုက်တော့ဒီအချိန်ခါမှာဘုရားရှင်ရဲ့ခြေတော်မှာသွေးစင်းကတည်လာတဲ့အချိန်ခါကျတော့ဘယ်လိုဖြစ်လာလဲ။ဘလဝဝေဒနာပေါ်တိန်တို့ဘလဝဝေဒနာပြင်းထန်တဲ့သင်ရတဲ့ဒုက္ခဝေဒနာတို့သည်ပုံတင်သူထင်ရှားဖြစ်ပေါ်၍လာကြလေကုန်ပြီ။အလွန်ပြင်းထန်နေတဲ့သင်ရတဲ့ဒုက္ခဝေဒနာတွေကဘုရားရှင်ရဲ့တဏ္ဍာတော်မှာပေါ်လာပြီ။ပေါ်လာလိုက်တော့ဘာဖြစ်လဲ?
ဇိဝကောတထကရတပါဒတထကေနပါဠိတဝဒုဒ္ဓလောဟိတံဝမေတဝဘူဒီမန္တအပဏိတဝဒဝိတဝပိသ္သဇအာလိံဘိတဝနိရောဂမဂ္ဂတိဇိဝကောဆရာဇိဝကတိတထကရတဖျားရှိပါရံခြေတော်ကိုတထကေနတငယ်ဖြစ်ပါဠိတဝဖောက်ခွဲ၍ဒုဒ္ဓလောဟိတံပျက်စီးနေတဲ့သွေးကိုဝမေတဝညှစ်ထုံ၍ဘူဒီမန္တပုတ်ဆွေးနေတဲ့အသားကိုအပဏိတဝဖယ်ရှား၍ဒဝိတဝဆေကျော်ပြီးဖြင့်ဗေဒေဇံဆေကိုအလိန်ဘိတဝလိန်ကြံပြီး၍နိရောဂံယောဂမရှိသေးကိုအဂတိပြုခဲ့လေပြီ။ဆရာဇီဝကကဘုရားရှင်ရဲ့ခြေတော်ကိုဓာငင်နဲ့ခွဲတယ်။ခွဲမိလိုက်တဲ့အချိန်ခါကျတော့မှပြင်းစည်းနေတဲ့အထက်မှာပုတ်တော့နေတဲ့သွေးကိုညှစ်ထုတ်တယ်။ညှစ်ထုတ်မိတဲ့အချိန်ကအထက်ကပုတ်တော့နေတဲ့အသားကိုလည်းလှိထုတ်လိုက်တယ်။လိမ့်ထုတ်ပြီးတဲ့အချိန်ကကြတော့မှကြကြနနာစင်ကြအောင်ဆေးကြောပြီးဆေးတွေထပ်ပြီးတော့လိမ့်ကြလိမ့်ကြပြီးတော့အပေါ်ကနေပတ္တိစီးပြီးတော့အနာရောဂါမရှိအောင်ပြုလုပ်ပေးတယ်ဒီနေရာမှာဝိဘက်တော်တစ်ခုထပ်ဆင်တိုးလာပါတယ်နော်ဒီတော့ဘုရားရှင်ကအဲ့ဒီဂိစကုတောင်ကနေပြီးတော့ဆရာဇီဝကတရားဥယင်ရှိရာကျောင်းတိုက်ကိုယဟန်ဒီကိုပို့ဆောင်ခိုင်းပါတယ်ဇီဝကတရားဥယင်ကျောင်းတိုက်ရောက်လိုက်တဲ့အချိန်ခါကြတော့မှဆရာဇီဝကကနေပြီးတော့အခုလိုစိတ်ကုပေးခြင်းဖြစ်တယ်စိတ်ကုပေးလိုက်တဲ့အချိန်ခါကြတော့ဆရာဇီဝကကလည်းဘုရားရှင်ကိုဆေးထည့်ပြီးပဋိစီပြေးပြီးတဲ့နဲ့သူ့မှာမျိုးတဲ့သွားစီကိစ္စတစ်ခုကအရေးကြီးကိစ္စတစ်ခုရှိနေတယ်လူနာတူကိစ္စနဲ့ပတ်သက်ဒီကိစ္စလေးသွားပြီးငါချက်ချင်းဘုရားရှင်ထံပြန်လာမယ်ဆိုတဲ့ရည်ရွယ်ချက်ဖြင့်သူကသွားခြင်းဖြစ်တယ်သို့တော်လည်းပြန်လာလိုက်တဲ့အချိန်ကမှမျိုးရကမရောက်မီလေးမှာပဲမျိုးရကကပြိတ်သွားတော့မြုပ်ပြင်သူထွက်လို့မရဖြစ်နေဝင်လို့အဲဆရာဇီဝကရဲ့ကြောင်းတက်ကလည်းမြို့အပြင်မှာတည်ရှိနေတော့မြို့အပြင်သူကသွားလို့မရ။ငါလိမ့်ထားတဲ့ဈေးကလည်းငါပတ္တိစီထားတဲ့ဒီဈေးကလည်းအလွန်နူးညံ့ပျော်ပြောင်းတဲ့ဘုရားရှင်အတွက်ဒီအချိန်ခါတော့ဆိုလို့ရှိရင်ဖြည့်သိမ့်ပြီပတ္တိဖြည့်ပေးသိမ့်ပြီ။တညင်လုံးမြအကရွတ်သိခဲ့မယ်ဆိုလို့ရှိရင်ဘုရားရှင်အသားတွေကိုလောင်သွားနိုင်တဲ့သဘောရှိနေတယ်။ငါဘယ်လိုလုပ်ပါမလဲဆိုစိတ်ထဲပူပန်နေတယ်။အဲဒီလိုအချိန်ခါမှာပဲဘုရားရှင်ကဆရာဇီဝကရဲ့စိတ်ထက်ကိုသိတော်မူတဲ့အတွက်အနန္တငါဘုရားရှင်ရဲ့ရှင်မတော်ကိုသိထားတဲ့ဒီပတ္တိဆေးတွေကိုဖြည့်ပြပြီးတော့ဆိုပြီးတော့အမိန့်ရှိလိုက်တယ်နော်ဖြည့်လိုက်တဲ့အချိန်ကကြတော့မှဘာဖြစ်လဲတထာပုရိမာတတိတာမေဝဘိက္ခုတံကပရိဟုတောမဟန္တိယဗုဒ္ဓလီလာယဝိစရိတထာဘုရားရှင်သည်ပုရိမာတတိတာမေဝရှင်းတုံကပုံစံအတိုင်းပင်လျင်ဘိက္ခုတံကပရိဟုတောယဟတံကအပေါင်းခြံရန်လျက်မဟာတိယချင်းခြင်းမြတ်သောဗုဒ္ဓလီလာယဘုရားရှင်တို့ရဲ့တင့်တဲ့စံချက်စံပယ်ခြင်းဖြင့်ဝိစရိလှက်စလေကျက်စားတော်မူနေပြီမူလေပြီဘုရားရှင်ကရှေ့တုန်းကရှင်မတော်မှသူသူစိမတိခင်တုန်းကပုံစံအတိုင်းလိုပဲယဟန်တံကအပေါင်းခြံရလျက်ဘုရားရှင်တို့ရဲ့တင့်တဲ့သောအတိယတော်ဖြင့်လှက်လေလျက်ရှိနေပြီအဲ့တော့ဒီနေရာလေးမှာဘယ်လိုကြောင့်ဒီပြဿနာလေးတစ်ခုပေါ်လာရတယ်ဆိုတာနဲ့ပတ်သက်လို့နောက်ထပ်ဝိဘေတော်လေးတစ်ခုရှိပါတယ်ဒီဝိဘေတော်လေးဘုန်းကြီးနည်းနည်းထပ်ပြောမယ်နော်အဲဒီဝိဘေတော်ကဘာဖြစ်သလဲဆိုတော့ဟထရောဟပုရိအတ္တိပိစိကမုဏိမုဒ္ဓမပိန္ဒယဝိစရံတန်တန်အတ္တအတ္တတေသိင်္ဂတိနာဟဒိနကမ္မဝိဘဂေနနလဂိရိနလဂိရိကသောကိရိပ္ပစေပုရဝရေဓာရုဏောသမုပ္ပါဂမိအဲနောက်တစ်ခုအဲဝိဘတ်တော်နောက်မှပြောမယ်ပြီးတော့မှနောက်နံပါတ်9ဝိဘတ်တော်ပဲရာဇဟံပတ္တိယောအသိတ္တိယပုရိသေဟနေဒေနကမ္မဝိဘာကေနနိရိယပိစိတံဘုဒ္ဓံကမ္မုနောတတတိတိနသောတာနိတကလံမမပါတိသဝိပကပေတိနဟိကမ္မံဝိနတတိအဟံဂတိပဋ္ဌိယောရာဇပဋ္ဌိဝအမည်ရှိတဲ့မင်းသည်အတိန်ဖြစ်ခဲ့ဘူးလေပြီရှေ့ရခင်ဘဝတခုမှာပေါ့လင်းတင်ရှင်နဲ့ကမ္ဘာတသိဟိုဘက်ကလိုပဲယူဆရပါတယ်နော်ပဋ္ဌိဝအမည်ရှိတဲ့တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ရှင်မင်းတူဦးဖြစ်ခဲ့ဘူးတဲ့တတ္တိယလှံဖြင့်ပုရိသေယောက်ျားတို့ကိုဟနှိမ်တက်ဖြတ်ခဲ့ဘူးလေပြီယောက်ျားတွေကိုလှံနဲ့ထိုးပြီးတော့တက်ခဲ့ဘူးတဲ့ဒေနာကမ္မဝိဘာကေနထောအကုသိုလ်ကံရဲ့အကျိုးတရားကြောင့်နိရိယငရေ၌ဘုဒ္ဓံပြင်ထန်စွာပိစိတံကြက်ခရလေပြီဒီမကောင်းမှုအကုသိုလ်ကံကြောင့်ငရေမှာ
ألون بين دان نيد سين دوكا ولنا ديكو كنزا كياره جك ياره جد سورا كارو بعدي دو أداكو ميكي لاي جاينو جم دواولا جد أي بوزان لوبه نعيا مي أجين خان ياره أدو جي أنكو خان ياره نه كامونا دا دا دي دي نا دو دا دي دا كلا ماما باني سوين باكا بدي ناهي كاما وينا تدي Tada gamma, tada gammu, not to agudo gai, they did not junjan need a josejo. Toda ni yako ka nai. Mama ga pia e, padi chinai sawi, a yego baga bidi. Quesi kangaya libi. Sayazi wagaga ni bido, duki unide, ni aligo dani pokwele. Ay pokwele akamago. Nadi needed see a duka, we not go Makayabula, Kayat. Ari did see a duka, wouldn't I leave Kayajini, Bajan, Lelu, Mira, Gunaga? She may have seen a Jingaruga, Drobago, London to the Kate, Agudo, Gaya, a juicer cleave, a Jinjan needed a juicer cleave. He Agudo Gaya, a juicer job. Mavia, she had Chidogo, Dapian, Quasi, Chin, Sude, a Jogo, Mavia, Yashibare. Nahi gama wina tadi gama gami gandu gama gami diga nahi wina tadi. Piesi yue dwayo damada mashibhavi. Kansura jobde tadi dwa mashibhavu. So bi piyashin ga dilo mishira. Pabiyo jina lelo miro. Menyani ga kudo ga agudo ga mandamyako peta nende so a shire. Eni kaniri bhega lelo miro. Prinivanasuriya nausvema ajubhime ganive. Priniva masami adve ajubhime ganguro peshanine swa'a mashivu. Priniva sambire na salami ajubhine swa'i shirire gamhanamya goro menyam punyanika pedhanine swa'a shire. Kupyashinga bhyobhya madhobu bhyoniraka bhaykhamale. Priniva masami sajjama A job big way, senior, gum who the merely jobian named it so asidra. Mashibu A job mobile of solution at Hodi Gamshed Bavan, no? A job bime gunny the jobian, the Boshidra. Mashibu, Dilu solution. Nelly Mimido, Bilu Nida, Gunny go to only Jim Chipare. A little gunny got good on Ganesid, Agudo Ganesid. Dig gunny the jobian, don't need it, the Boshidra. Mashibu. Pariniva masami saja akha akwen tene bawa deku maro ajo bine ne swa a shija bare. Dilo shi ni gare soyi le ne go ayan lho tene la ma lho tene mo. Shi go ayan lho tene la ma lho tene mo. Baza go ayan lho tene la ma lho tene mo. Tati shija no. Adi nya shi ni da gulo bwa ma ma mimiro ye sija go biubin piong le mo ma lho fu. Mimiro ye gaya gani go biubin piong le ye ma lho fu. Mimiro ya wazigani go biubin piong le ye malo hu soyin. Digani di techin ajo mabibu la. Pili me ajo ya shire achinga jama di ajo go malo je mabu so bi thai ngone dole ya nai baam la. Maya nai mu achin londwa bi pshet no. Era ja gu achinga ma adi nyan shire achinga li ma tadi shibo lu apare. Nau gande ku taka namba khon wibhe dobe. Namba cha wibhe do daku ga gu gwense kli boro me. Pelu le. Hataro hobure adin bisika muni mokdama Paintaya visarantantan adade adade dingadina ha Dina gama vipagina Bhanda nala giri gaza giri vese pura vare daru natamu bhagami Hanga bhya launta di bure siyakhe bhuadaku ne Hataro ho sindin sinsaya di adin pshikhe bulevi Duga sending ni pshikhe bure sinsaya no? Paintaya swa longa visrantan jualara bhuto Dambese gamoni motama Ihando dwe adaso amyasong pshito mure Bisega bhuta phyashiko Kaseena simpshin adade din Dove domi hampshin chowlangke bulevi Kukala kalimya diyaune diya jowon chowlangne bungam yulubo no? Duga sending pshin achinka bhuta kupa Swangan jua wendamu lade
အနုမောမြတ်သောပြည့်စုံကမုဒ္ဒံဘုရားရှင်တဆုသောဆင်းတဲ့ဒုဝိရောမေပုံစံဖြင့်ချုပ်နှံခဲ့မှုတယ်နော်အဲ့ဒီချုပ်နှံခဲ့မှုတဲ့ဒီမကောင်းမှုအကုသို့ကံကဘုရားဖြစ်လာတဲ့အချိန်ခါမှာလာပြီးတော့ဘယ်လိုအကျိုးမဲလဲဒေနာကံမှာဝိပါကိနထောအကုသို့ကံရဲ့အကျိုးဆက်ကြောင့်နာလာခိဘိရိမေဇေပူရာပူရာဝေရေတောင်းကားလုံးပိန်ဖုံးကခိုထားတဲ့မြင့်မြတ်သောမြို့ဟုခေါ်ဆိုအပ်တဲ့ရာဇဂိုး၌ နာလာဂိရိကဇောနာလာဂိရိခေနာလာဂိရိဆင်သီဘန္တတုံလို့လျက်ဒါရုဏောရက်စေကြံကြုံလှစွာသမုပ္ပါဂမိငါဖျားထမ်းသို့ချင်းကခဲ့လေပြီနာလာရဂိရိဆင်တဲ့ထုတ်တတ်တဲ့နာလာဂိရိဆင်တဲ့တိုက်တဲ့ကံကိုမခံရဘူးလားခံရတယ်အဲ့တော့ဒီနာလာဂိရိဆင်လှုပ်ပြီးတော့အတ္တခံရတဲ့တပ်ဖို့ရကြိုးစားအထုတ်ခြင်းဆိုတဲ့ဒီကံကဘယ်လိုဖြစ်ပေါ်လာသလဲဆိုတော့ ဘုနကယဟန်တံကအပေါင်းချံရပြီးတော့ဘုရားရှင်တင့်တယ်စံပယ်စွာဖြင့်နှဲ့လေကျေစနေတဲ့ကိုအရှင်ဒီဝရကမြင်တော့သူကစဉ်းစားပြီသမဏန္တဂေါရမသရူပသောဘေကပတ္တံတရိရန်ဒီသဝကောစီမရုဒ္ဓဘုဒ္ဓဥပသင်္ကမိတောနတ္တဂောတိသမဏန္တဂေါရမသယံဂေါရမဤရူပသောဘေကပတ္တံတင့်တယ်သောယုအစင်းသို့ရောက်ရှိလျက်ရှိသော တင့်တယ်ခြင်းအဖို့အဆုသို့ရူပကာယဤတင့်တယ်ခြင်းအဖို့အဆုသို့ရောက်ရှိနေရင်ရှင်သောတဏိရန်ခန္ဓာကိုယ်တော်ကိုဒိဋ္ဌဝါဖူမြင်ခဲ့ရသည်ရှိသောကောစီမနုဿာဘုဒ္ဓသုံးတရားသောလူသားသည်ဥပသင်္ကမိတုံးချင်းကံအံသောငါနတ္တကောတိမစွမ်းနိုင်ယံဂေါရမကရူပကာယကတင့်တယ်ခြင်းအဖို့အဆုသို့ရောက်ရှိနေတဲ့ရူပကာယတော်ဖြစ်တယ် ဤလိုတင့်တယ်ခြင်းအဖို့အဆုသို့ရောက်ရှိနေတဲ့ဒီခန္ဓာကိုယ်ကိုဖုတို့ရတဲ့အချင်းခါမှာသဇုံတရားသောလူသားသည်တပ်ဖို့ရန်ဆိုတဲ့ဥဒိကျက်ဖြင့်ဘုရားရှင်ကိုချင့်ကပ်ဖို့ရန်ဘယ်လိုမှမစွမ်းနိုင်ဘူး။ရင်းကြောခောပဏ္ဏနာလဂိရိနာမဟတ္တိသံတော်ဘုရုသောမနုဿကတကောဘုဒ္ဓအတ္တမသံဃာကုနေနာသနာတိနာလဂိရိနာမနာလဂိရိအမိရှိသော ရင်းသောအဇန္တသမိဟတ္ထိစင်္ကသံတော်ကျန္တန်၌ဤဘုရုသောစံတော်ညစေ၌ဤဘုရုသောကျန္တန်၌ဤမနုဿကတကောလူကိုတတ်တတ်ဤဘုဒ္ဓဓမ္မတန်ခါကုနေဖျားတရားတန်ခါဆိုတဲ့ယရဏသုံးပါးတို့ရဲ့ဂုံကျေးဇူးတို့ကိုနာဇနာတိမသိရှိတတ်ပါပေ။ဒီနလဂိရိစင်ကြီးတကောင်ရှိတယ်။အဇန္တသမိမှာတည်ရှိနေတဲ့ဒီနလဂိရိစင်ကြီးက ရဲ့စေကြံကြုတ်ပြီးတော့လူတွေကိုတတ်တတ်တဲ့ဆင်းလဲဖြစ်တယ်။ယရဏသုံးပါးရဲ့ဂုံကျေးဇူးကိုမသိတတ်တဲ့ဆင်းလဲဖြစ်တယ်။သောတန်ဇီဝိတခေယပါပိတ္တတိသောထုနာလဂိရိစင်တိတန်ထောရှင်ဂေါတမကိုဇီဝိတခေယအတ္တကုန်ခြင်းသို့ပါပိတ္တတိရောက်စေနိုင်ပေတယ်။ဒီဆင်ကရှင်ဂေါတမကိုအတိတ္တမဲ့ဆိုလို့ရှင်တေယောတတ်နိုင်တဲ့သဘောရှိတယ်သူကဒီလိုစဉ်းစားတယ်။စဉ်းစားပြီးတဲ့အချိန်က အဇန္တနာမင်းထံသွားပြီးတော့ဒီအကြောင်းကိုတင်ပြတယ်။တင်ပြလိုက်တဲ့အချိန်ကအဇန္တနာမင်းကလည်းသာဓုခေါ်လိုက်တယ်သဘောတူလိုက်တယ်နော်။သဘောတူလိုက်တဲ့အချိန်ကကြတော့ဆင်းရှားကိုခေါ်ပြီးတဲ့အချိန်ကကြတော့ဘာပြောလဲ။သမ္မသွေနာလာဂိရိမတ္တကတ္တဝါဘာတော်ဝါတမဏိနာဂေါရမေနပရိပန္နဝိသိယဝိသိစေဟိ။သမ္မအချင်းယောက်ျားသွေနှစ်ဖက်ကနေနာလာဂိရိနာလာဂိရိဆင်းကိုမတံ မွေအောင်အရက်ကိုကတ္တဝါတက်၍ဘာတော်ဝါနန္ဒေသောသောကပင်လျက်သမေနိနာဂေါရမေနယဟံဂေါရမသည်ပရိပန္နဝိထိယကြွဝင်လာတဲ့လမ်း၌ဝိသိစေဟိလွတ်ပါအဇတနာမင်းကစင်းင်းကိုခေါ်ပြီးတော့အမိန့်ချတယ်။နဖန်ဒီနလဂိရိစင်ကိုမှုအောင်အရက်တက်ပြီးတော့မနေသောသောရှင်ဂေါရမဝင်လာတဲ့လမ်းမှာဒီနလဂိရိစင်ကိုလွှတ်ရမယ်ဆိုပြီးတော့အမိန့်ချလိုက်တယ်။အရှင်ဒီဝရကလည်း ဒီစင်းင်းကိုခေါ်ပြီးတော့မေးတယ်တခြားတခြားနေတွေမှာဒီစင်ကိုအရက်ဘယ်လောက်တိုက်တယ်လဲလို့မေးတယ်အရက်ဘယ်လောက်တိုက်တယ်လို့မေးလိုက်တဲ့အချိန်ခါမှာအရက်အိုးအလုံးရှစ်လုံးတိုက်ပါတယ်ဆိုပြီးတော့စင်းင်းကပြန်ပြီးပြောတယ်အဲဒီခါကျတော့ကဲဒီလိုဆိုလို့ရှိရင်ဒီနေ့တော့အရက်16အိုးတိုက်ပြီတော့ဆိုပြီးတော့သူကအမိန့်ချလိုက်တယ်နော်16အိုးအတိုက်ခင်းလိုက်တယ်16အိုးတိုက်ပြီးတော့ရှင်ဂေါတမဆောင်းကံက
မြို့မှာစိန်လှက်လိုက်တယ်နေဖန္နာလာဂိရိစိန်ကိုအရင်တက်ပြီးတော့မြို့ထဲလွှတ်မယ်မြို့သူမြို့သားတွေ
နနေဆိုးဆိုးလုတ်တင်လုတ်တဲ့အလုပ်တွေကိုလုတ်ပြီးတော့လမ်းခင်းကိုမတော်ရအောင်ဆိုပြီးတော့အမိနေချလိုက်တယ်ချလိုက်တဲ့အချိန်ကကြတော့အရှင်ဒီဝရကလည်းမင်းနဲ့တော့ကနေဆင်းလာတဲ့အချိန်ကဆင်းတင်းကိုသွားဆင်းတင်းဒီကိုသူကထပ်ပြီးတော့အမိရှိတယ်ဘယ်လိုလဲမယံဖနေဥစ္စာဌာနီယာနိစ္စဌာနီယာဝဥစ္စာဌာနီကတုံတမထဘနေအချင်းတန်ရကတို့မယံကတို့ဒီကဥစ္စာဌာနီယာယာတို့မြင့်မြတ်နေတဲ့ပုဂ္ဂ
ဥစ္စာဌာနီယဝရတုနှိမ့်နေတဲ့ပုဂ္ဂိုလ်ကိုတော့လည်းပဲဥစ္စာဌာနီယတုမြင့်မြတ်တဲ့နေရာနဲ့ကာတုံပြုလို့ရပေးခြင်းခံသမထဆွနိုင်ကြပါကုန်၏။ယင်နာဘုရောမကောင်းဘူးလားတကကြီး။ဟမ်။လောကမှာအနာရှိလာပြီဆိုရင်တော့တော်တော်လေးတော့ခက်တယ်နော်။အဲဒီတော့ယတုမြင့်နေတဲ့ပုဂ္ဂိုလ်ကယတုချဖို့ရန်ယတုနှိမ့်နေတဲ့ပုဂ္ဂိုလ်ယတုမြင့်နေပုဂ္ဂိုလ်ရန်အတွက်တို့မှာဆွနိုင်တယ်ဆွ
ဒီနေ့ဒီခဏသူရာယသောလတကတိဘာယတဝသမဏန္တဂောရမတအာဂမနဝိလာယဒုဒ္ဒတောပရိဟိဝိစိတဝကုသမေတဝဟတိတလံပိဏဘေတဝသမဏိနာဂောဓမေနပရိပါဏဝိတိယအဘိမူခံကတဝသမဏန္တဂောဓမသမိတခေယပါပေထာအမိမေးဖို့လေးကသိမိသေးကြတယ်ဘယ်လိုလဲ ဟောနိနောတိသေအကေယျယတိနာအချမ်းယစီစီဥစ္စာဖြင့်အထောအလိုရှိခဲ့ပါမူသင်တို့အချမ်းယစီစီဥစ္စာတွေလိုချင်နေဆိုရင်ပေါ့သွေးနှဖန်ခန္ဓာပတ္တဝနနဲ့စောစောကပင်လျင်နာလာကိရိနာလာကိရိစင်ကိုတိခိနာသူရာယထဲ့မြဲ့သောတိအယျဖြင့်သောလတဂတိဩတဆေ၆လုံးတို့ကိုဘာယတဝတိုက်၍ ဘယင်တဝတောတုံးစီရေတမနာနာခေါရမသယဟံခေါရမဤအာဂမနဝေလာယသံဃံဝေလာသောအချိန်ကာလ၌ဒုဒ္ဒတောမရိဟိထွန်းတော်လှံကံတို့ဖြင့်ဝိစိတဝါထောစာရေကုသဗေတဝအမျက်ထွက်စေ၍ဟတိတလန်းစင်တင်းကိုပိန်တာဘေတဝဖြစ်စည်းစေ၍သမဏိနာခေါရမေနယဟံခေါရမသည်ပရိပါဏဝိထိယကြွဝင်လာတယ်လန်း၌အဘိမူခံခြင်းဆိုင်ကတဝသူ၍ နမနံဂေါတမံယဟံဂေါတမံကိုစွေတက်ခရအသက်ကုံအောင်အသက်ကုံခြင်းသို့ပါပေးထားရောက်စေကြကုန်လောကဲဒီနေ့ကအခင်းကြီးစည်းစိမ်ဥစ္စာအချမ်းရံဖြင့်အလိုရှိခဲ့မယ်ဆိုရင်နတ်ဖန်ခါစောစောနာလာကြီးရှင်ကိုအမတန်ထက်မြက်ဆူးရှက်နေတဲ့အရက်ဖြင့်ဆက်ချောအုပ်တက်ပါတဲ့တခါကြီးတွေထက်မြက်ဆူးရှက်တဲ့အရက်ဆိုတာဘယ်လိုနည်းလဲဟမ်ဘုန်းကြီးတခါတူကတော့ပြောတယ်သူကတော့တပည့်တော်တို့က ငါကတောက်လို့ရှိရင်ကွာတဲ့ရိုးရိုးတော့မတောက်ဘူးမီးတောင်မှတောက်တယ်နော်အဲမီးမြတ်တောက်နေတဲ့အရင်လားတော့မပြောတတ်ဘူးနော်ထက်မြက်ဆူးရှက်နေတဲ့အရင်ဆက်ချောင်းကိုတိုက်ပါတယ်တိုက်ပြီးတော့ရဟန်းကောရမလာတဲ့အချိန်ဆုံးကဝင်လာတဲ့အချိန်ကမှာလာနေချွန်းတော်နေတဲ့ဒီနာလာကြီးရှင်ကိုထိုးဆော့ပြီးတော့ဒေါသထွက်အောင်လုပ်ပါဒေါသထွက်လာတဲ့အချိန်ကကြမှာတခါတည်းဒီစင်တင်းကိုဒီပါအကုန်လုံးဖြည့်ဆည်
တစ်ဖက်ကလည်းစည်းစိမ်ဥစ္စာကလုံချင်ကြတာကိုလုံချင်တော့လေသာဓုဆိုပြီးတော့ဝန်ခံသွားကြပြန်နေနော်လောကကြီးကပိစ္ဆုံမှန်ကြီးမှန်ကောင်းစားရေးကိုမျှော်လင့်တောက်တနေတဲ့ပုဂ္ဂိုလ်တွေကလောကမှာတစ်ဖက်ကလည်းမရှိကြဘူးလားရှင်းကြလေမန္တရာရေးကိုမျှော်တွင်းတဲ့မျက်လုံးမရှိတဲ့ပုဂ္ဂိုလ်တွေလည်းတစ်ဖက်ကရှိကြပါရဲ့နော်အဲဒီခါကျတော့မှဒီကလေးကတစ်မျိုးလုံးပြန့်နှံ့သွားတယ်ပြန့်နှံ့သွားလိုက်တဲ့အချိန်ကကျတော့ဘုရားတရားတန်ခါဆိုတဲ့ယေနာသုံးပါအပေါ်မျက်နှိုးနေတဲ့ဥပယေနာသုံးပါကိုဘုဘယ်စီကနေတဲ့ဥပဒေကဒယကတိကဒီကလေးကျတော့မျက်စောပြတ်တန်းချင်းကပြီးတော့လျှောက်ထားတယ်ဗန္တိဒေဝတ္တောရိညာတ္တေဧကတောဟုတောဝသွေတုံမိဟိပရိပါဏဝိဒိယနာလာခိရေဝိသ္စာပိတတိသွေပိန္ဒာယအာပဝိတ္တဝဣတိဝဟောထမယဝိဟာရိယေဝဗုဒ္ဓပမုခန္တာဘိက္ခုသံဃတာဘိက္ခန္တတမတိဝတိတုဗန္တိဘုဒ္ဓောနေဝထွန်းလင်တောဘာရောမူပါမင်းတော့မြတ်စွာဘုရားဒေဝတ္တောဒေဝတ္တိရိညာအဇန္တနမိနှင့်တ္တေအတုတကဟောဧကတောဟုတ်တော်ဝါ၄စိတ်ထဲတပေါင်းနဲ့ဖြစ်၍သွေနိဗ္ဗာန်က၌ဒုံမိဟိအရှင်ဖရာတို့သည်ပဏိမာဏဝိထေယကြွဝင်ဆွမ်းကံဝင်လာမဲ့လမ်း၌နာလာခိရိနာလာခိရိဆင်ကောဝိဝိသ္စာပိတ္တတိလှုပ်ပိလက်တသွေနိဗ္ဗာန်က၌ပိဏာယဆွမ်းလုံးကအဘွေတိတ်တော်ဝမဝင်ဘဲဣေဝဤဝင်လုံးအကြောင်းတိုက်တော်၌ပင်လေဟောတာဖြစ်တော်မူကြပါကုန်လောမယံဖရာတိတော်တို့သည်
ဝိဟာရရေဝါကြောင့်တိုင်အတွင်း၌ပင်လျင်ဘုရားပမုခန္ဓာဘိက္ခုသံဃာတဖျားအမှုရှိတဲ့ယဟန်သံဃာတော်အားဘိက္ခံဆွမ်းကိုတတ်သမလောင်းလှူကြပါကုန်အံဣတိဤသောဝတိန်သူလျှောက်ထားကြလေကုန်မည်ဘုရားရှင်ကြည်ညိုနေတဲ့ယရဏသုံးပါးကိုကြည်ညိုနေတဲ့တက္ကနုမတွေကဖျားတန်းချင်းကပြီးတော့မြတ်စွာဘုရားနိဗ္ဗာန်ကဒီဝရနဲ့အဇန္တတုကဒီရင်ချင်းတညာနဲ့လှုပ်ပြီးတော့အရှင်ဘုရားတိုင်နဲ့အရှင်မြတ်အနေနဲ့ကယဟန်သံဃာတို့ဆုံးခန်းကြွလာမယ်လမ်းမှာနာလဂိရိစင်ကိုတော့လွတ်ပေးလိုက်မယ်။ဒါကြောင့်နိဗ္ဗာန်မြတ်စွာဘုရားဆုံးခန်းမကြွပဲဒီကြောင်းတိုက်တော်မှာပဲသိတော်မူပါ။တပည့်တော်တို့ဒီကြောင်းတိုက်ကိုဘုရားမှုရှိတဲ့သံဃာအားကြောင်းတိုက်အတွင်းမှာပဲဆွမ်းနေကိုလောင်းလှူပေးပါမယ်မြတ်စွာဘုရားဆိုပြီးတော့တင်ပြလျှောက်ထားကြတယ်။တင်ပြလျှောက်ထားလိုက်တော့ဘုရားရှင်ကလည်းနိဗ္ဗာန်ကဆုံးခန်းမဝင်တော့ဘူးဆိုတဲ့ဒီစကားတော့မပြောဘူး။မပြောမိမဲ့လို့ဘုရားရှင်ရဲ့စိတ်ထဲမှာပဲလို့ရှိရင်အဟံတွင်နာလခိရိဓမ္မေတဝပါဠိဟာရိယကတဝတတိယမတိတဝရာဇဂဟိပိန္ဒာယအာစရိတဝဟဘိက္ခုတံဃာပရိဝတ္တောနခရနိခမိတဝဝေလူဝနမေဝအာဂမိတာမိဘုရားရှင်ရဲ့စိတ်ကုအကြံစီလေးပဲနော်တွင်နဖန်ခ၌တွင်နဖန်ခ၌ပိန္ဒာယသံတုံကနဘွေတာမိငါဘုရားမဝင်ပေအံ့နဘဝိသိန်နဘဝိသိန်သာမိရာဇညောမျောတွင်သောငါဖျားမဝင်ပေအံ့ဣတိဤသောအဝတဝဝမိန်ကြတော်မမှုပဲပင်လျင်အဟံငါဖျားဒီတွင်နဖန်နိုင်နာလာကြည်နာလာကြည်ရှင်ကိုတမေတဝန်ဆုံးမ၍ပါဠိဟာရိယံတကုပြတိဟာကိုကတဝံပြု၍ဒိဋ္ဌိယေဒိဋ္ဌိတကုမတိတဝနှိမ့်နီး၍ရာဇဂဟိရာဇညောမျောတွင်၌ပိန္ဒယဆွမ်းလုံးကအာစရိတဝဝမကြွဘဲသာလျင်ဘိက္ခုသံဃာပရိဝုတောယံသံဃာအပေါင်းခြံရလည်းနဂရရဇညုံတို့မှနိခမိတဝါထွက်ခွာခဲ့၏ဝေလုဝနာမေဝဝေလုအကြောင်းတော်သို့သားနှင့်အာဂမိတာမိငါဖျားပြန်ကြွပေအံဖျားရှင်အကြံစီကနော်နိဗ္ဗာန်မှာငါဖျားသည်နာလကိရိစင်ကိုတော့ဆုံးမမယ်ဆုံးမမိတဲ့အချိန်ကမှတကုတ်ဘုရားရှင်ကပြမယ်ဒိဋ္ဌိတွေကိုနှိမ့်နှင်းမယ်နှိမ့်နှင်းပြီးတဲ့အချိန်ကကြမှာရာဇညုံမျိုးရင်းကိုဆက်ပြီးငါဖျားဆုံးကမကြွဘဲနဲ့ယဟန်တံကအပေါင်းခြံရပြီးတော့ရာဇညုံမျိုးရင်းကနေဒီဝေလုအကြောင်းတော်ကိုပြန်လာမယ်ရာဇကဝါဒီနောပိဘူနိပါဒဘာဇနာနိကဟိတဝဝေလုဝနာမေဟအာဂမိတန္တိသွေဝိဟာရယေဝပတ္တကံဘွေတတိတိအိမိနာကာရဏေနတေသအတိဝတေတိရာဇကဝါဒီနောပိရာဇညောမျိုးသူမျိုးသားဖြစ်ကြကုန်သောဘူနိပိများစွာကုန်သောတက္ကဒကမတို့သည်လည်းပဲဘဒ္ဒဘာဇနာနိဆွမ်းဩတို့ကိုကိတဝယူဆောင်ခဲ့ကြကုန်၍ဝေလုဝနာမေဝဝေလုဝံကြောင့်တော်အတွင်းတို့သားလည်းအာဂမိတန္တိလာကြပေကုန်လတ္တသွေနိဗ္ဗာန်ကနိုင်ဝိဟာရိယေဝကြောင်းတိုင်အတွင်း၌ပင်လျှင်ဗဒ္ဒကံဗဒ္ဒကဝတိဘွေတ္တိဖြစ်ပေလိမ့်မယ်ဣတိအိမိနာကာရဏေနဤကဲ့သို့နှလုံးသွင်းအကြောင်းရင်းထင်ရှားရှိခြင်းကြောင့်ဒေသန္တောတက္ကဒကမတို့ရဲ့ဖိကြချက်ကိုအတိဝါသေးသည့်လက်ခံတော်မူလိုက်၏ငါပြန်လက်မခံဘူးဆိုတာကိုဘုရားရှင်မပြောဘူးစိတ်စိတ်နေတယ်ဒုနိဘာဝိနအတိဝါသေးသည့်စိတ်စိတ်နေပြီးတော့လက်ခံတယ်ဘာမှမပြောဘူးဆိုရင်တော့သဘောတူတယ်ဆိုတဲ့အတိပဲပါပဲနော်ဘာဖြစ်လို့သဘောတူလိုက်လဲမြတ်စွာဘုရားမျိုးတဲ့မကြွဘူးလို့လည်းမပြောဘူးကြွတော့ကြွမယ်ကြွပြီမဲ့လို့မျိုးတဲ့မှာတော့ဆုံးမခံဘူးဝေလုံအကြောင်းတော့ပြန်လာပြီးတော့ဝေလုံအကြောင်းအတွင်းမှာပဲဆုံးခံမယ်တရားတော်မတွေကလည်းဆုံးဝေးနေဖြစ်ဝေလုံအကြောင်းအတွင်းမှာပဲဆုံးနေလက်လှူလိုက်မယ်ဆိုတာဘုရားရှင်သိတယ်ဒါကြောင့်ကျောင်းအတွင်းမှာလည်းဆုံးခံမဲ့ကိစ္စကရှိနေတဲ့အတွက်ဒကာဒကမတွေကျောင်းထဲလာလှုံမဲ့ဇွန်းကိုဘုရားရှင်ကလက်ခံတော်မူလိုက်ခြင်းဖြစ်ပါတယ်နော်အဲ့တော့ဒကာဒကမတွေကလည်းဘုရားရှင်လက်ခံပြီဆိုတာသိတာနဲ့ဇွန်းနေကိုပြင်ဆင်ပြီးတော့နော်နောက်တနေ့မှာကျောင်းအတွင်းမှာပဲတို့လှုံမဲ့ဆိုတဲ့ရည်ရွယ်ချက်ဖြင့်ဇွန်းနေပြင်ဆင်ပြီးတော့နောက်တနေ့အတွက်ချစ်ပြုတ်ဖို့ရန်ဆိုပြီးတော့ထွက်ခွာသွားကြပြီအဲ့ဒီနေ့မှာလည်းဘုရားရှင်ကဘာလုပ်တယ်လဲပထမယံမှာဆိုင်ရောက်လာတဲ့ယဟန်တန်ဃာတော်တွေကိုဖျားရှင်ကတရားဟောကြားပြတော်မူတယ်။မိသိမယံတန်ကောင်ယံကြတဲ့အချိန်ခါကျတော့နတ်ဒီမင်းမင်းနဲ့ပြဿနာတွေကိုဖျားရှင်ဖြေကြတော်မူတယ်။နောက်ဆုံးမိသိမယံကိုသုံးပုံပုံလိုက်ပေါ့။ညင်သုံးယံမှာ12နာရီတနည်းကို12နာရီပဲထားပါတော့။ညင်တယံတယံမှာ4နာရီရှိတယ်။ပရမညင်ဦးယံ4နာရီဆိုတော့10နာရီအထိပေါ့။10နာရီအထိယဟန်တွေကိုတရားဟောပြတယ်။စေနရီကနေနှစ်ချက်တည်းအထိဒီအချိန်ကာလကိုတော့နတ်ဒီမြမာရီကဘုရားရှင်ထံမှာလာပြီးတော့တရားဘာဝနာတွေကိုမိမြလျှောက်ထားကြတော့သူတို့မေးတဲ့မိန့်ခွန်းတွေကိုဘုရားရှင်ကအပြင်ပေးပြီးတော့တရားဟောပြပါတယ်
နေချင်းဒီကနေပြီးတော့မနေ့6နာရီအထိဒါကိုထပ်ပြီးတော့သုံးဘုံပုံလိုက်၄နာရီရှိတယ်၄နာရီကိုသုံးဘုံပုံလို့ရှိရင်တဘုံတဘုံမှာဘယ်လောက်ရှိလဲ၁နာရီနဲ့မိနစ်20နော်အဲ့ဒီ၁နာရီနဲ့မိနစ်20ရှိတဲ့အချိန်ခါမှာဘုရားရှင်ကပထမကုဋ္ဌာန္တပထမဆုံး၁နာရီမိနစ်20ပေါ့နော်အဲ့ဒီအချိန်ခါမှာဘာလုပ်တယ်လဲပစ္စည်းမယာမန္တပထမကုဋ္ဌာန္တိတိဟဒေယံကပိတဝါ ပစ္စည်းမယာမန္တပစ္စည်းမယံဤပထမကုဋ္ဌာန္တိရှုသောတာကုဋ္ဌာန္တ၌တိဟဒေယံရှင်သင်္မင်းကဲ့သို့မြတ်သောအိစ္ဆတောမူခြင်းကိုကပိတဝါပြုပြီရှေဥစွာသောယံမှာရှေဥစွာသောကုဋ္ဌာန္တအဖို့စုလေတဏှာဤမိနစ်20ပေါ့တဏှာဤမိနစ်20ဆိုတော့နှစ်ချက်တိကနိုင်နဲ့ပြောရင်ပေါ့ဒါမှန်းကြည့်ပါနော်အတိကြတော့မဆိုလိုပါဘူးကုက္ကေနိုင်ဤတွေကဘုရားရှင်လက်ထက်ကမရှိလို့ပြောတာပါ ဒီတော့နှစ်ချက်တိကနေပြီးတော့သုံးနိုင်နဲ့မိနစ်20အထိရှင်သင်္မင်းကတော့မြတ်တော်အိဇ္ဇတော်မူခြင်းကိုဘုရားရှင်ပြုတော်မူတယ်ဆိုတော့လက်ရနန်တောင်းစောင့်ပြီးတော့လဝဲချီပုံမှာလက်ရချီပုံမှာလဝဲချီလေးထက်လက်ရချီကိုစင်းငယ်အနည်းငယ်လွန်စေပြီးတော့မှမြတ်စွာဘုရားကျင့်ဆက်တော်မူပါတယ်ဘယ်လောက်ကျင့်ဆက်တယ်လဲတဏှာကြီးနဲ့မိနစ်20တဏီလုံးလုပ်ငန်းခွင်တွေဝင်နေရတဲ့အတွက် ဘုရားရှင်ပြန်မတော်မူလို့ခိတ္တခဏအပန်းဖြေးတဲ့သဘောပဲအဲဒီလိုကျင့်ဆက်ပြီးတော့ခါကြတော့ဒုတိယကောဋ္ဌာတိဖလာသမ္မာပတ္တိယဝိတိနာမိတဝါဒုတိယကောဋ္ဌာတိဒုတိယကောဋ္ဌာတာ၌ဖလာသမ္မာပတ္တိယဖလာသမ္မာအရဟတဖို့သမ္မာဘဖြင့်ဝိတိနာမိတဝါအချင်းကိုကုန်လွန်စေပြီးနောက်ဒုတိယအဖို့အစုမှာတော့ဘုရားရှင်ကအရဟတဖို့သမ္မာဘကိုဝင်စားတော်မူပါတယ် 3 นาทีมินิ40นาทีถ้าไปหยอดตัวเลย4 นาที มินิ40นาทีถี่ตัวเนาะไอ้นี่พระธรรมบะဝင်ซ้ําပြီးတော့พระธรรมบะမှာถ้าပြီးတဲ့အချိန်ကတတ္တိယကုဋ္ဌာတကြတော့ဘုရားရှင်ဘာလုပ်တယ်လဲတတ္တိယကုဋ္ဌာတိမာကရုဏာတမပတိသမဘိသိတဝါတတ္တိယကုဋ္ဌာတိတတ္တိယကုဋ္ဌာတ၌ မဟာကရုဏာသမဘတိမဟာကရုဏာတော်သမဘကိုသမဘိစိတ်တော်ဝင်စားတော်မူပြီပဲနာနေမို့တော့ထနောက်ဆုံးအချိန်ပေါ့နော်၄နာရီ၄၀ကနေပြီးတော့၆နာရီအထိဆိုကြစို့နော်တဏှာကြီးနဲ့မိနစ်20မြတ်စွာဘုရားမဟာကရုဏာတော်သမဘကိုဝင်စားတော်မူတယ်မဟာကရုဏာဇံပဲနော်မေတ္တာကရုဏာမုဒိတာဆိုတဲ့မေတ္တာကရုဏာမုဒိတာဥပ္ပခါဆိုတဲ့မြေမဇူတရား၄ပါးတက်ကနေပြီးတော့ကရုဏာဇံသမဘကိုမြတ်စွာဘုရားဝင်စားတော်မူပါတယ် ဝင်စားပြီးတော့မှဒီကရုဏာဇံသမဘမှာထပ်ပြီးတော့မဟုတ်တယ်လေဘောဓနိယပန္တဝေအောလောကင်တော်နာလာဂိရိဓမ္မနေသုရတာတိတိယပန္နသဟာသနာဓမ္မမိသမယံတိတဝဝိဘာတာယရတိယကတတိရာပရိစကနောဟောတဝအာသမန္တအနန္တအမန္တိတဝဘာပြောလဲဘောဓနိယပန္ဘောဓနိယပန္တဝေကျွတ်တင်ကျွတ်ထိုက်တဲ့တတဝါတို့ကိုအောလောကင်တော်ကြည့်ရှုတော်မူခဲ့သည်ရှိသော မဂရုဏာတော်သမဘဝင်စားတော်မူပြီးတဲ့နောက်ဒီနေ့ကျွတ်တဲ့တရားတွေကိုလှမ်းမြော်ပြီးဖျားရှင်ကြည့်တယ်အဲဒီလိုလှမ်းမြော်ပြီးကြည့်လိုက်တဲ့အချိန်ကနာလာဂိရိဓမ္မနေနာလာဂိရိဆင်ကိုဆုံးဆုံးမှတဲ့ပွဲ၌သတုရာတိတိယပါဏာတာတာနာရှင်းသောလေတောင်းကုန်းသောတတ္တဝါတို့ဤဓမ္မပိသမယတရားတို့တရားမြတ်ကိုထိုးထွင်းသိမြင်ခြင်းကိုဒိဋ္ဌဝါမြင်တော်မူ၍နာလာဂိရိဆင်ကိုဆုံးဆုံးမှမယ် ဆုံးဆုံးမှလို့ရှိရင်တရဝပေါင်း8000လေးတော့ထိုးပွဲမှကြွတန်းဝင်မယ်ဖျက်ရှင်မြင်တယ်မြင်လိုက်တဲ့အတွက်ဘာလို့လဲဝိဘာတရဟတိယနန္နေမောတ္တထအချင်းခါကာလ၌ဝိဘာတထင်ရှားတဲ့ညင့်ကထင်ရှားတော်ပြီဆိုတော့မောတ္တလင်းသွားပြီမိုးလင်းတဲ့အချိန်ခါမှာကတန္တရီနာပရိသကံတို့ပြွားပြီးတော့ကိုယ်လည်းသုတ်သင်ခြင်းရှိသည်ဟောတော်အားဖြင့်အာယတမန္တအာနန္ဒရှင်အနန္ဒကိုတော်မြတ်ကိုအာမန္တိတဝါခေါ်တော်မူ၍ ကိုယ်နဲ့သုတ်သင်ပြီးတဲ့နောက်ဘုရားရှင်ကအရှင်အနန္ဒကိုရောမြတ်ကိုခေါ်တော်မူတယ်ခေါ်ပြီးတော့ဗာမင်းရှိလေအာနန္ဒာဣဇရာဇဂဟပရိဝတ္တကေသူအထာရတ္တသူမဟာဝိဟာရေသူသဗ္ဗေသံဖြစ်ဘိက္ခုနာမယတ္တေရာဇဂဟံဘဝိတိတောအရောစေဟိအာနန္ဒနိဗ္ဗာန်အနန္ဒာဣဇာယနေရာဇဂဟပရိဝတ္တကေသူရာဇဂျောဘဝဉ္ဇင်၌တိရှိကြကုန်သော ရာဇဂိုမြို့ကအလဲကောင်တောင်ကားလုံးကဘေးကယံထားတော့အဲ့ဒီတောင်ကပြန်းနေမှာကျောင်းတိုက်ကြီး16တိုက်ရှိပါတယ်နော်မြို့ကအလဲကောင်မှာကျောင်းတိုက်ကြီးတွေကတောင်ကပြန်းယံထားတော့ရာဇဂိုမြို့ကိုလှည့်ပတ်ထားတယ်
ောင်းတိုင်ပေါင်းဘယ်လောက်ရှိလဲ၁၈တိုင်နော်ဒါကြောင့်ရာဇာဂာမေယောတကေသူအထာရတသူမဟာဝိဟာရေသူရာဇညောမြို့ပဝန်းကျင်၌တည်ရှိကြကုန်သော18ကျောင်းတိုင်ကြီး18တိုင်တို့၌သဗ္ဗေသံဖြင့်ဘိက္ခုနာခန္တိဥတ္တလောဇောကုန်သောယဟန်တို့အားမယံငါဖျားနှင့်တတ္တိအတုတောကဟောရာဇဂံရာဇညောမြို့သို့ပဝိသိတောဝေယောအန္တောငှအာရောဇိဟိပြောပြပြီတော်ဖျားရှင်ကအမိချက်လိုက်တယ်ကဲအာနန္ဒာဒီနေ့ငါဖျားရာဇညောမြို့နှင့်ကိုဆုံးခါကြွမယ်ငါဖျားနှင့်အတုတောကဒီရာဇညောမြို့ပဝန်းကျင်မှာတည်ရှိနေတဲ့ကျောင်းတန်ကြီး18တိုင်မှာတရင်သုံးတဲ့ယဟန်တန်ကအလုံးသည်ငါဖျားနဲ့အတူတကွရာဇဂုံမျိုးနဲ့ဆွမ်းကံဝင်ပါလို့သွားပြောချင်ဆိုပြီးတော့အမိန့်ချလိုက်တယ်အမိန့်ချလိုက်တဲ့အချိန်ကကျတော့အမိန့်တော်မြတ်အတိုင်းမှာနော်အရှင်အနန္ဒကုရမြတ်ကပြုလို့လေတခဏချင်းပြီးသွားတယ်မြန်နှာကြီးလားလို့မအောင်မင်းနဲ့နော်ဘာဖြစ်လို့လဲခုခေတ်ဆက်တဲ့ကြီးတွေပို့ပြီးကောင်းမယ်လို့ဘုန်းကြီးကတော့ထင်တယ်နော်အဲ့ဒီမှာသူကတကွအင်ဒီမှာရရှိတဲ့မထေကြီးမထေကျော်ပုဂ္ဂိုလ်သူပုဂ္ဂိုလ်မော်ဒီကဝင်းဝင်းလဲနေပါတယ်အဲဒီမထေကြီးတွေမှာတကောအိဋ္ဌိပတ်နေပြည်စုံနေတဲ့မထေကြီးတွေကိုချက်ကပြီးရှင်အနန္ဒကုရောမြတ်ကအကျိုးကြောင့်ပြောလိုက်ရင်တကောအိဋ္ဌိပတ်ရှိတဲ့ကုရောဒီကသက်ဆိုင်ရာကျောင်းတဲ့ကိုချက်ချင်းကြွပြီးတော့ပြောလိုက်သည်နဲ့တပြိုင်နက်တည်းအဲဒီကျောင်းတဲ့အတွက်မှာတကောအိဋ္ဌိပတ်နေပြည်စုံနေတဲ့ယဟန်တန်ဃာတွေကလည်းမိမိတကောအိဋ္ဌိပတ်ဖြစ်တကောအိဋ္ဌိပတ်နေမပြည်စုံတဲ့ယဟန်တန်ဃာတွေကလည်းတခြားတကောအိဋ္ဌိပတ်မရှိတဲ့ကုရောဒီကိုခေါ်ဆောင်ခြင်းဖြင့်ချက်ချင်းရောက်လာကြတယ်တခဏအတွင်းမှာအကုန်လုံးဆက်ရောက်လာပြီဝင်လို့အကြောင်းတဲ့အတွင်းမှာယဟန်တန်ကအလုံးစီဝဲမိပြီအဲဒီခါကျတော့မှဘုရားရှင်ကယဟန်တန်ကအပေါင်းခြံရံလေးမျိုးရင်းတော့ဝင်ပြီအဲဒီလိုဝင်လိုက်တဲ့အချိန်ခါမှာရှင်ဒိန်းတွေကလည်းသူတို့ကိုသင်ပေးထားတဲ့အတိုင်းရှင်တွေကိုပြုကျင်ကြတယ်နော်ပြုကျင်လိုက်တဲ့အခါကျတော့အစည်းအဝေးကတော်တော်လေးကြီးကျယ်လာပြီယဟန်တန်ကဘက်ကလည်းလူတွေကတော်တော်များပြီရဏနာသုံးပါးကိုကြီးညိုနေတဲ့သရတရားရှိနေတဲ့ပုဂ္ဂိုလ်တွေကလည်းဘယ်လိုဖြစ်လာလဲအစ္စကိရာဗုဒ္ဓနာဂတတရိသနာနာဂိနာသင်္ဃမောဘုဟိတတိအစ္စယနေဗုဒ္ဓနာဂတဖျားတိဟူသောဆင်မင်းဤတရိသနာနာဂိနာတရိသန်တိဟူသောဆင်နှင့်သင်္ဃမောစိထောခြင်းတိဘုဟိတတိကေရာဖြစ်ပေလိမ့်မယ်ဒီနေ့ဖျားတိဟူသောဆင်နဲ့တရိသန်ဆင်တို့စိထောခြင်းဆိုတာတော့ဖြစ်လိမ့်မယ်လို့ပြောနေပြီအနုပမယဗုဒ္ဓလီလာယနာနာဂိရိဓမ္မနံပတ္တိတာမအနုပမယနှိုက်ခင်ဖွဲ့ရာဥပမာမရှိသောဗုဒ္ဓလီလာယဖျားရှင်တို့ရဲ့တင့်တဲ့စံပယ်ခြင်းဖြင့်နာနာဂိရိဓမ္မနံနာနာဂိရိစင်ကိုဆွဆုမခြင်းကိုပတ္တိတာမငါတို့မြင်တွေ့ကြရပေကုန်အံဒီနေ့တော့ကွယ်အတိုင်းအတာပမာဏမရှိတဲ့နှိုက်ခင်လို့မရနိုင်တဲ့ဖျားရှင်တို့ရဲ့တင့်တဲ့စံပယ်ခြင်းဖြင့်နာနာဂိရိစင်ကိုဆုံးဆုံးမှချင်းကိုတော့တို့တွေ့ရလိမ့်မယ်လို့ယရဏသုံးပါးကိုကြီးညိုလေးစားနေတဲ့ပုဂ္ဂိုလ်တွေကဒီလိုနှလုံးပိုက်ကြတယ်နှလုံးပိုက်ပြီးတော့ဘာလုပ်သလဲပြတ်တတ်တင်းပြတ်တတ်ကြုံနေအဲ့ဒီအပေါ်ကနေတက်ပြီးတော့အကုန်လုံးလှမ်းပြီးတော့ကြည်နေကြတယ်ယရဏသုံးပါးကိုမကြည်ညိုတဲ့မိစ္ဆာဒိဋ္ဌိကလည်းဘယ်လိုဖြစ်လဲအယန္တလာဂိရိစန္ဒဖရုဒ္ဓမနုဿာကာတကောဗုဒ္ဓဒိနာကုဏနာသနာတိအယန္တလာဂိရိဤနာလာဂိရိစင်းဒီကစန္ဒောမြတ်စွာဘုရားဤဘုရသောကြံကြုတ်လာဤမနုဿာကာရကောလူသားကိုတတ်တတ်ဤဘုရားဒီနံကုဏံဖျားအစရှိသောတောကုန်းတို့ရဲ့ဂုံကျေစုကိုနာသနာတိမသိရှိတတ်ပေ။ဒီနလဂရိစနာဆင်ကအမတန်ရစ်စက်ကြံကြုတ်တတ်တဲ့ဆင်ဖြစ်တယ်။လူကိုလည်းတတ်တတ်တဲ့ဆင်ဖြစ်တယ်။ဘုရားတရားတန်ခါဆိုတဲ့ယရဏသုံးပါးတို့ရဲ့ဂုံကျေစုကိုမသိတတ်တဲ့ဆင်လည်းဖြစ်တယ်။သောဣဇာတမနာတာဂောရမတသုဝနာဝနာတရိဒဝိတံတိတဝါဇိဝိတေခញ្ញံပါပိတတိအစ္စပိစ္ဆမိတ္တတပိဋိပတ္တမာတိပတ္တတိပတ္တတာတိသူအထံသူသောထနာလဂိရိစင်တိအစ္စယနေသမဏန္တဂောရမတယံဂောရမဤသို့နာဝဏ္ဏရှိအစင်းနှင့်တူသောအစင်းရှိသောတိရခန္ဓာကိုယ်ကိုဝိဒံတေတဝဖြစ်စီ၍ဇိဝိတေခញ្ញံအတ္တကုန်ခြင်းသို့ပါပိတတိရောက်စီပေလိမ့်မယ်အစ္စယနေပိစ္ဆမိတ္တတငါတို့ရဲ့ယံသူဖြစ်သောရှင်ဂောရမဤပိဋိံကြောင့်ကောင်းသားကိုပတိသမငါတို့တွင်မြင်ကြရပါကုန်အံဣတိဤသောနှလုံးပိုင်ရပါတာဓာတိတို့ပြတ်တသတိတို့အပေါ်၌အထံသူယတ္တိ၍နေကြလေကုန်မြီသာသနာတော်ကိုမကြည်ညိုတဲ့မိစ္ဆာဒိဋ္ဌိကလည်းဒီရက်ဆက်ကြံ့ကြုတ်နေတဲ့နာလဂိရိစင်ကယရဏသုံးပါးတို့ရဲ့ဂုဏ်ကြီးစုကိုမသိတတ်ဘူးဒါကြောင့်ဒီစင်ဒီဒီနေ့ယဟန်ဂေါရမကိုရွှေစင်ရှိနေတဲ့ယဟန်ဂေါရမရဲ့ခန္ဓာကိုယ်ကိုပြည့်စုံတော့ဖြည့်စည်းလိုက်မယ်အသက်ကုန်အောင်သူပြုလို့လိမ့်မယ်
ဒီလိုတော့ရန်သူဖြစ်တဲ့ရှင်ဂေါတမရဲ့ကြောက်ကုန်းသားကိုတို့မြင်ကြရလိမ့်မယ်လို့ဒီလိုနှလုံးပတ်ပြီးတော့အမတန်မြင့်နေတဲ့ပြတ်တာထက်တဲ့ကနေ